ပိသက်တွေအားလုံးပဲမင်္ဂလာပါဗျာပိသက်ချစ်တော်ဖခင်ရာပိသက်တွေမြင်မှုကနေပျောက်ကွယ်နေတာတစ်နှစ်ကျော်နေပါပြီဒါပေမဲ့သူမဟာတခါတလေပုံလေးကိုသင်တတ်ပြီသူမရဲ့ဖခင်ကကိုလာပြည့်အချိန်မှလူလေးတွေလည်းသူမကိုယ်နဲ့ချက်ပြေလူတိုင်းနေတာဖြစ်တယ်ဒါမဲ့ဒီနေ့မှာတော့ဒီမှာဗီဒီယိုဖိုင်အတူလေးတစ်ခုကိုပြည့်သက်တွေအတွက်အခုလိုတင်ထားပေးခဲ့ပါတယ်တက်လုံးကလေကိုကိုအထင်ကြီးအောင်လုပ်နေရတာနဲ့ပဲအချိန်ကုန်နေတာအာလောလောဆယ်တော့ကိုကိုအထင်မကြီးနေကိုကိုအထင်ကြီးနေတယ် please ပြည့်သက်ကြီးကလည်းသူမရဲ့ဖွင့်ရင်လေးကိုအများဆုံးပြန်ပြီးရင်ကြပြီသူမကိုအားပေးစရာအများကြီးတော်တာကြပါတယ်ကိုယ်ကအထင်ကြီးအောင်နေနေရတယ်လို့အဆင်မပြေဘူးဆိုတဲ့အကြောင်းလေးကိုလည်းအခုလိုဖြစ်စွာပြောပြလိုက်တာပါတစ်တလုံးကကိုယ့်ဘာသာကိုအထင်ကြီးအောင်လုပ်ရင်ချင်ပုံရတယ်အခုတော့ကိုယ့်ဘာသာကိုအထင်ကြီးမှုဒါကြောင့်ကိုယ့်ဘာသာကိုအထင်ကြီးခြင်းနဲ့ဆိုပြီးဗီဒီယိုလေးကိုတင်ထားနေတာဖြစ်ပါတယ်ခုခုရဲ့ပြည့်စက်တွေအတွက်ဖြစ်စေကောင်းတဲ့ဒီဗီဒီယိုလေးကိုအမှတ်တရနေနဲ့ပြန်လည်ဖော်ပြပေးရပါမယ်ဗျာအားလုံးကျေးဇူးတင်ပါတယ်ဗျာ